အားလုံးမင်္ဂလာပါ UK Master ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြည်သားတွေအားလုံးမင်္ဂလာပါကျွန်တော်ဘောလုံးလောကမှာဆိုရင်ကျွန်တော်အမြဲပြောနေတဲ့စကားတခုရှိတယ်တိုက်စစ်ရှိရင် attacking ကောင်းကောင်းရှိရင်အသင်းကနိုင်ပွဲအတွက် guarantee ဖြစ်တယ်ဒါပေမဲ့ခံစစ်ကောင်းကောင်းရှိရင်အဲ့အသင်းက Champion ဖြစ်ဖို့အရန်အခွင့်အရေးများပြီးတော့ Champion ဖြစ်ဖို့အတွက်တေချာတဲ့လောက်ရှိတယ်လို့အမြဲတမ်းပြောကြတယ်တကယ်လဲအဲ့လိုမျိုးဆွမ်းဆောင်နေတဲ့ဒီယာဒီအသင်းက FC Barcelona ပဲဟိုတနေ့ရဆိုရင်ပြ LC ကိုသူတို့အဝေးကွင်းမှာသွားကန်တယ်အဓိကကစားမတွေအများကြီးမပါဘူး၄-၉ပြတ်နိုင်တယ်နိုင်ပွဲထက်ဘာဆိုနာကနောက်ထပ် clean sheet ရသွားတယ်ဗျမာအန်ဒရီတက်စီကန်ကဒီယာဒီမှာတကူကုန်းရှိတကူကုန်းရှိတကူကုန်းရှိသူတို့ရလက်တီနဲ့ဘာဆိုနာနိုင်ပွဲ၉ပွဲတရယူခဲ့သလိုအခုဒီနေ့ယာဒီတစ်လျှောက်လုံးမှာဘာဆိုနာဟာ26ပွဲ28ပွဲမှာ clean sheet ကဘယ်လိုပြောမလဲပွဲ20ရထားတယ်so today 29ပွဲမှာ clean sheet ပွဲ20ရယူထားနိုင်တယ်ဆိုတော့မှတ်တမ်းဟာတော်တော်ကိုကောင်းတယ်ဘောလုံးလောကမှာတော်တော်ကိုရှားတယ် Chelsea ကတမမရရ Jose Mourinho လက်ထက်မှာတစ်နှစ်ထဲမှာတွင်းကို10ကိုကျော်18ကိုလား16ကိုလားပဲပေးရပြီးတော့ရာသီကုန်ဆုံးသွားခဲ့ဘူးတယ် Chelsea ကအဲ့တုန်းကအမနာကောင်းတဲ့အတော့2005-6 season တင်တယ်အရန်ကောင်းတဲ့အချိန်မှာတော့အခု Barcelona အသင်းကဒီတက်ပူကောင်းတဲ့ခံစစ်ပူပြတာထားတယ်တို့ဂိုးပေးရတဲ့အချိန်မှာကြည့်လိုက်ဗျာရီယယ်မက်ဒရစ်ကိုသူတို့၄ဂိုးပေးရတယ်အခု၉ဂိုးမှာရီယယ်မက်ဒရစ်ကို2ကြော့ပေါင်း၄ဂိုးပထမကြော့က3ဂိုးဒုတိယကြော့က2ဂိုး၄ဂိုးပေးရတယ်ပြီးတော့တချို့ပွဲတော်များများမှာအုံဂိုးတွေပါတယ်ဒါပေမဲ့ဘာဆိုနာဟာအရန် solid ဖြစ်တယ်ဆိုတော့အခုဘာဆိုနာရဲ့ defensive ခံစစ်ကအရန်ကြီးကို impressive ဖြစ်သလိုမာအန်ဒရီတက်စီကန်နဲ့ဂိုးသမားရဲ့အခန်းကဏ္ဍလည်းတော်တော်လေးခရာကြတယ်ဘာဆိုနာရဲ့ back line ရဲ့၄ယောက်ကဗျာဘယ်ဘက်ချက်မှာအလဟန်ဒိုဘာဗယ်ဒေရှိတယ်ပြီးရင်အဲဒီအန်ဒရီယာခရစ်စတန်စီရှိတယ်ဒီပြချက်မှာကိုဒီအရာဟိုနဲ့ကွန်တေရှိတယ်တကယ်လို့ဒီခရစ်စတန်စီမပါရင်ဒီအလွန်ဆိုကစားတယ်ပြီးရင် right back မှာဟိုကွန်တေနဲ့ဒီအရာဟိုနဲ့ကအလှည့်ချချင်းတယ်ဆိုတော့သူတို့ဒီခံစစ်၄ယောက်ကအရန်တီးကြအရန်ကောင်းတော့ကွင်းလေကဘူစကက်ရဲ့ဘူစကက်က Frank Cassie နဲ့တွဲတယ်ဒီယောင်းနဲ့တွဲလိုက်အဲ့ချိန်မှာဘူစကက်နဲ့ဒါဒီယောင်းနဲ့ Gavi နဲ့တွဲလိုက် Patri နဲ့တွဲလိုက်ဆိုတော့ဒီအချိန်မှာကွင်းလည်းကလည်းခန်းစစ်ကိုကောင်းကောင်းကာဗာလို့အချိန်မှာ Barcelona ရဲ့ဒီယာဒီခန်းစစ်ကကြောက်ခမန်းလေးတွေပဲဆိုတော့အဆုံးသတ်မှာဗာလဲမနစ်ကဖြိုးပီယိုပီယဲနဲ့တကယ့်ကိုရုံးကန်နေရတဲ့ Barcelona အသင်း La Liga မှာရမှတ်81မှတ်ရသွားပြီမနစ်ကတရာဒီလုံးမှာ83မှာပဲရတာအခု81မှတ်ရပြီးတော့ La Liga ရဲ့အကောင်းဆုံးခန်းစစ်ပွဲ28ပွဲမှာပွဲ20ဘလို့ပြောမလဲပွဲ20ကိုကလင်းရှိရတယ်ပေးကိုကူးကူးပဲရတယ်ဆိုတော့ဥရောပတစ်လျှောက်လုံးမှာဒါခန်းစစ်အကောင်းဆုံးနဲ့တမိုင်းတစ်လျှောက်မှာအကောင်းဆုံးမှတ်တမ်းကိုကျွန်တော်ပြောမယ်ဘာဆိုနာကဒီစံချိန်ကိုချိုးဖို့လက်ချံ17ပွဲကြံသေးတယ်ဒါပေမဲ့ဒါလက်ရှိအနေထားအရဥရောပမှာ14ဂိုးနဲ့ပေးကိုတရာဒီလုံးကို14ဂိုးပဲပေးခဲ့ရတဲ့အသင်းကစုစုပေါင်း3သင်းရှိတယ်အဲ့ဒါက CDA ကလပ်တွေပေါ့လေ1986-89မှာတိုရီနိုအသင်းရှိတယ်1987-89မှာ Juventus အသင်းရှိတယ်ဒါဒီဘယ်လိုပြောမလဲပွဲစဉ်30ပါเนาะဒါပွဲစဉ်30မှာဒါ14ပွဲပွဲစဉ်30မှာ14ဂိုးပဲပေးရပြီးတော့နောက် 89-88 မှာဒါ AC Milan ရှိတယ်14ဂိုးပေးရတယ်နောက် Arsenal က1998မှာ38ပွဲမှာ18ဂိုးပေးရတယ် Arsenal ကအဲ့98-90 ကို Arsenal ရဲ့ခံစစ်ကတကယ်ကိုကောက်ခဲ့ပြီးတော့1993-94မှာ CDA 34ပွဲမှာ15ဂိုးပေးရတဲ့ AC Milan နောက် 68-69 မှာ AC Milan ကပွဲ30မှာ12ဂိုးပဲပေးရတယ်ဆိုတော့ Chelsea ကတော့2004-2005ပေါ့လေဆော့ကူတော့2005-2006ပေါ့2004-2005မှာ15ဂိုးပေးရတယ် Mourinho ရဲ့အသင်းက Premier League သမိုင်းမှာ record breaking ပဲအတုံးက Jose Mourinho အသင်းကအမတန်ကောင်းတဲ့ခံစစ်ပေါ့လေ2004-2005တရာဒီလုံးမှာ38ပွဲမှာ15ဂိုးပဲပေးရတယ်လီဗာပူးက1988-89မှာ42ပွဲမှာ12ဂိုးပဲပေးရ16ဂိုးပေးရ42ပွဲမှာ16ဂိုးဆိုတာကြောက်ခမန်းလိဒီပဲအဲ့ထက်ပိုကောင်းတဲ့စံချီက1969-90မှာကာဂလီယာကီကပွဲ30မှာ12ဂိုးပဲပေးရဒါပေမဲ့အခုဘာဆိုနာက28ပွဲကန်ပြီးပြီ9ဂိုးပဲပေးရဆိုတော့ဒါဟုတ်ကြီးချက်ဖြင့်ဘာဆိုနာကလက်ချက်12ပွဲမှာဘယ်နှဂိုးပေးရဆိုတော့ကျွန်တော်အမြင်ပြောတာဘာဆိုနာဟာChelsea ရဲ့15ဂိုးစံချိန်ကိုတူညီနိုင်မဲ့အခြေအနေသူလက်ချက်ဆက်တပွဲကို6ဂိုးပေးရနိုင်မယ်ဆိုရင် Chelsea ရဲ့2004-05 Jose Mourinho ရဲ့စံချိန်ရနိုင်တယ် Italy ဘောလုံးလောကမှာတော့ Cagliari တင်ထားတဲ့69-90က12ဂိုးစံချိန်ကတော့အရန်ခတ်လွန်တယ်ဒါပေမဲ့ကျွန်တော်ပြောချင်တာ Arsenal က38ပွဲမှာ18ဂိုး Chelsea က
38 ပေါ်မှာ 15 ခုဆိုတဲ့ဒီ Premier League စံချိန်နှစ်ခုကတော့ဒါ Barcelona အတွက်တကယ်ကိုချိုးနိုင်တယ်။ ဒါကြောင့်ပြောတော့ဘို့လေ ခံစစ်ကောင်းရင် Champion ဖြစ်တယ်ဆို Barcelona ရဲ့ခံစစ်ကတကယ်ကို 6.5လိလိပဲ လုံးဝလက်ဖျားခါတယ်။ Real Madrid တသိန်းနဲ့ကိုပဲ 4 ခုပေးရတာနော် သူတို့ 9 ခုမှာ Madrid တသိန်းနဲ့ကိုပဲ 4 ခုပေးပြီးတော့ clean sheet 28 ပွဲမှာ ပွဲ 20 ယူတယ်။ တကူးကူးမရှိက 9 ပွဲတည်း လုံးဝလက်ဖျားခါတယ်။ ဒါကြောင့် Champion ဖြစ်ဖို့ဆိုရင် ခံစစ်ကောင်းဖို့လိုအပ်တယ်။ သူတို့မှာတကယ်ရည်သွေးရှိ ဥမာ တိုက်စစ်ဆိုရင်လည်းပြ အားမနေဘူး သူတို့တိုက်စစ်ကလည်းကောင်းတယ်။ ဒါကိုကြည့်ချင်ပြီဘာဆိုနာရဲ့ခံစစ်ကအရန်ကို impressive ဖြစ်စရာအကောင်းဆုံးလို့ပြောရတာဖြစ်ပါတယ်။အားလုံးကျေးဇူးတင်ပါတယ်။ရေတော်ဘုံအောင်ရမြည်